အားလုံးပဲမင်္ဂလာပါ Biker Stream Channel ကပြန်လည်ကြိုဆိုလိုက်ပါတယ်လွန်ခဲ့တဲ့ခေတ်ဟောင်းကဆိုင်ငယ်တစ်စီးကိုတော့လှည့်ဖွင့်ပြီးဆက်နှိုးလိုက်မယ်ဆိုရင်ကွန်ပျူတာတွေ sensor တွေနဲ့ fuel injection ဆိုတဲ့ electronic စနစ်တွေမပါပေမဲ့ engine က AC ပဲဆက်နှိုးသွားပါလိမ့်မယ်တော့ဖွင့်တာနဲ့ဆက်နှိုးသွားတဲ့ဂျားကအဆင့်တွေကိုခင်ဗျားတို့သတိတောင်ထားမိလိုက်ပါမဟုတ်ပေမဲ့အဲ့ဒီအဆင့်တွေကတခုအကြောင်းကိုမေးခွန်းထုတ်ပြီးလေ့လာကြည့်လိုက်မယ်ဆိုရင်အင်ဂျင်ထဲမှာမီးလောင်ပေါက်ကွဲတဲ့တွန်းအားကိုပေးနိုင်အောင်အထက်ကိုဝင်မဲ့လေနဲ့စီတွေကိုဘယ်သူကအချိုးကျကျရောဆက်ပေးလိုက်တယ်လဲအဖြေကတော့ဒီကာဘရိုက်တာကလှုပ်ဆောင်ပေးတာပဲဖြစ်ပါတယ်ကျွန်တော်ဒီနေ့တော့အရင်နှစ်တရာကျော်လောက်တက်တန်းအတွင်းကဆိုင်ကယ်ကားတွေနဲ့အင်ဂျင်တွေရဲ့နှလုံးသားလို့တောင်တင်စားလို့ရနိုင်တဲ့ကာဘရိုက်တာဆိုတဲ့ပစ္စည်းအကြောင်းကိုလေ့လာမိလောက်ဘူဒ္ဓမျှဝေပေးတော့မှာဖြစ်ပါတယ်ကာဘရိုက်တာဆိုတာကဆိုင်ကယ်တွေနဲ့ဓာတ်ဆီသုံးတဲ့အင်ဂျင်တွေမှာမပါမဖြစ်ပစ္စည်းတွေကတခုဖြစ်ပါတယ်ဒါဆိုအင်ဂျင်တွေမှာကာဘရိုက်တာမပါရင်ဖြစ်လာလို့မေးစရာရှိပါတယ်ဒီနေ့ခေတ်အချိန်ဆိုရင်တော့မပါလို့လည်းဖြစ်တယ်လို့ဖြေလို့ရမှာဗျ။ဘာဖြစ်လို့လဲဆိုတော့အင်ဂျင်စီဘေးစနစ်တွေမှာ electronic နည်းပညာနဲ့ထိန်းချုပ်အလုပ်လုပ်ပေးတဲ့စနစ်တွေအစားထိုးလာတာကြောင့်ပဲဖြစ်ပါတယ်။ဒါပေမဲ့ဘယ်လိုပဲနည်းပညာတွေတိုးတက်လာပါစေကာဘရိုက်တာတွေကိုတော့ဒီနေ့ထိမဆွတ်လွတ်နိုင်သေးပဲအသုံးပြုနေကြဆဲပဲလို့ဆိုချင်ပါတယ်။အင်ဂျင်တစ်ခုလည်းပတ်ဖို့ဆိုရင်အင်ဂျင်ထဲကိုဝင်လာမဲ့လေရဲ့15ပုံတစ်ပုံအတိအကျဆိုရင်တော့လေ 14.8 gram ဆိုရင်လောင်စာဆီ1 gram ပေါ့ဗျာ။အဲ့လိုမျိုးရောပေးရပါတယ်။အဲ့ဒီအချိုးအတိုင်းကိုတိကျအောင်ရောပေးနိုင်မှာမီးလောင်ကန်းတွေကလေတွေနဲ့စီတွေကအပြည့်အဝလောင်ကျွမ်းပြီးတော့စီစားနှုံးမှန်ကန်ပြီးတော့အင်ဂျင်ရဲ့စွမ်းဆောင်ရည်လည်းအပြည့်အဝရပါလိမ့်မယ်။အဲ့ဒီလိုအင်ဂျင်တွေကိုဝင်လာတဲ့လေထဲမှာတိကျတဲ့စီပမာဏကိုရောပေးဖို့မျိုးစုံကြံစပြီးတော့စဉ်းစားတီထွင်လိုက်တဲ့အချိန်မှာတော့ကာဘရိုက်တာဆိုတဲ့အစိပ်ပိုင်းတစ်ခုဖြစ်လာပါတော့တယ်။ကာဘရိုက်တာဆိုတာကတော့ကာဘက်ဆိုတဲ့အတူကောက်စလုံးကနေဆင်းသက်လာတာကြ။ကာဗွန်နဲ့ဟိုက်ဒရိုဂျင်တွေလေထဲမှာပြည့်သွားအောင်ပေါင်းစပ်ပေးလိုက်တယ်လို့အဓိပ္ပာယ်ရပါတယ်။အဲဒါကြောင့်ကာဘရိုက်တာရဲ့အဓိကအလုပ်ကလေထဲကိုဟိုက်ဒရိုဂျင်ကိုအခြေခံထားတဲ့လောင်စာဆီတွေဖြစ်တဲ့ဓာတ်ဆီနဲ့ LPG လိုမျိုးလောင်စာတွေကိုမှန်ကန်တဲ့အချိုးနဲ့ပေါင်းထည့်ပေးရပဲဖြစ်ပါတယ်။နောက်ပိုင်းကြုံရင်လည်းလောင်စာဆီတွေအကြောင်းဘူဒ္ဓအမျှဝေပေးတော့ပါဦးမယ်။ကဲအစအဦးဆုံးကာဘရိုက်တာအကြောင်းမပြောသေးခင်သဘောတရားလေးအကြောင်းကိုနည်းနည်းစလိုက်ခြင်းနဲ့ကြောင့်ကာဘရိုက်တာရဲ့အဓိကအလုပ်ကတော့အင်ဂျင်တစ်ခုမှာအဲကလင်နာကနေဝင်လာတဲ့လေတွေကကာဘရိုက်တာတွေအင်ဒိတ်မနီဖိုးတွေကိုဖြတ်ပြီးတော့စလင်ဒါတွေကိုရောက်သွားတယ်ပေါ့အဲ့ဒီဝင်လာတဲ့လမ်းကြောင်းပေါ်မှာကာဘရိုက်တာကိုတက်ထားလိုက်ပြီးတော့လေထဲကိုစီရောပေးတဲ့အလုပ်ကိုလုပ်ပေးလိုက်တာပါအရင်ဆုံးကာဘရိုက်တာတွေတိစောက်တာမှာအခြေခံထားတဲ့ဘာနယ်လီရဲ့နိယာမကိုအရင်ဆုံးပြောရမယ်ဗျကျွန်တော်တို့စမနိုးခင်ပုံမှန်အချိန်မှာ float chamber ဆိုတဲ့စီလောင်ကန်နဲ့လေလမ်းကြောင်းအောက်ကစီဝင်တဲ့အပေါက်မှာအပြင်ကလေဖိအားအတိုင်းပဲတစ်ခုလုံးကတူနေလိမ့်မယ်ဗျအင်ဂျင်နှိုးလိုက်လို့လေလမ်းကြောင်းမှာလေစီးသွားပြီဆိုတာနဲ့သူ့အောက်ဘက်ကစီဝင်ပေါက် main jet တွေကလေဖိအားနည်းသွားပြီးတော့ float chamber တွေကလေဖိအားနဲ့မတူတော့ဘူးဗျ။စီဝင်ပေါက် main jet ထဲမှာလေဖိအားနည်းပြီးတော့ float chamber ဘက်မှာလေဖိအားများသွားတယ်လို့ဖြစ်သွားပြီးတော့စီတွေကိုလေလမ်းကြောင်းထဲပါသွားအောင်တွန်းထုတ်လိုက်တယ်လို့ဖြစ်သွားပြီးတော့အဲ့ဒီနီးနဲ့လေနဲ့စီကိုရောပေးတာပဲဖြစ်ပါတယ်။လေဝင်ပေါက်ထဲကလေစီးနှုံးမြန်လာလေ main jet ထဲမှာဖိအားပိုနေပြီးစီတွေပိုထွက်လာလေပါပဲ။အဲ့ဒီတော့လီဗာဆွဲလို့လေပိုဆုပ်လေစီပိုလိုက်လာလေပေါ့။ဒီနေရာမှာ Venturi effect ဆိုတဲ့သဘောတရားကိုလည်းဆက်ဆက်ပြီးပြောရရင်လေစီးတဲ့လမ်းကတစ်ဖြောင်နဲ့မဟုတ်ပဲလေလမ်းကြောင်းကိုငကိုတဲ့ကျင်းပေးလိုက်ရင်တော့လေစီးနှုံးကပိုမြန်ပြီးတော့လေဖိအားလည်းပိုကျသွားမယ်ပေါ့ဗျာလေဖိအားလျော်နေနှုံးကလေစီးနှုံးရဲ့ square root နဲ့ညီတယ်လို့ဆိုပါတယ်အဲ့ဒီတော့ဥပမာလေစီးနှုံးက4မီတာ/စက္ကန့်ဆိုရင်လေဖိအားက2ပေါင်လောက်ကျမယ်ဆိုရင်လေစီးအား9မီတာ/စက္ကန့်ဖြစ်သွားရင်လေဖိအားက3ပေါင်ကျသွားမယ်ဆိုတဲ့သဘောပဲဖြစ်ပါတယ်အခုပြောတဲ့သဘောတရားကတော့အခြေခံသဘောတရားလောက်ပဲရှိသေးတယ်ဗျတကယ်လက်တွေ့မှာတော့လေနဲ့လောင်စာတွေရောဆက်မှုကလေစီးနှုံးတွေစီပေးတဲ့ပိုက်အရွယ်စားတွေပြင်အပိုစီပိုက်လိုင်းတွေနဲ့ပို့ရှုပ်ထွေးပြီးတော့ပြင်ဆင်ချိန်ညှိပေးရတယ်လည်းအများကြီးရှိပါတယ်။ပိုနားလည်ခြင်းတော့အခုထပ်ရှင်းပြမယ်အထက်ကအလုပ်တစ်ခုချင်းစီကိုတည်သွားပြီဆိုရင်တော့ကာဘရိုက်တာဆိုတဲ့သဘောတရားကိုတော်တော်လေးဇက်ရည်လဲသွားလောက်မယ်ထင်ပါတယ်။ဒီတော့ကာဘရိုက်တာအလုပ်လုပ်ပုံအကြောင်းကိုစပြောရရင်မိမီတာရင် circuit အကြောင်းကစရပါလိမ့်မယ်။မိမီတာရင် circuit ဆိုတဲ့အဓိကစီပေးစနစ်ကကာဘရိုက်တာတွေက throttle ဆိုတဲ့လေတကားကိုဖွင့်လိုက်တဲ့ချိန်မှာအင်ဂျင်အတွက်လေနဲ့စီတွေရောဆက်ပေးတဲ့အဓိကစနစ်ပေါ့ဗျာကာဘရိုက်တာတွေက Venturi ဆိုတဲ့ပြုံအသေးနေရာနောက်ဘက်မှာလေတကားရှိပြီးတော့တာမန်အားဖြင့်တော့ butterfly valve ပုံစံမျိုးရှိနေပါတယ်အဲ့ဒီလေတကားကလေဝင်တဲ့ပမာဏကိုထိန်းချုပ်ပေးပါတယ်လေတကားကိုပို့ပြီးဖွင့်လိုက်တဲ့အချိန်မှာတော့ Venturi ထဲမှာလေစီးနှုံးမြင့်လာမယ်ပြီးတော့လေဖိအားလျော့သွားပြီးတော့စီကိုလည်းလေစီးချောင်းတွေကိုပိုများများဆွဲသွင်းလိုက်တယ်ပေါ့ဗျာအခုလိုချိန်ကတော့ main metering circuit ဆိုတဲ့အဓိကစီပေးတဲ့စနစ်အလုပ်လုပ်ပေးတဲ့အချိန်မှာလေတကားပွင့်လာရင် main စီပေးစနစ်အလုပ်လုပ်တယ်ဆိုတော့လေတကားမဖွင့်သေးရင်တော့အခုပြောပြမယ် slow jet ဆိုတဲ့ ideal circuit ကအလုပ်လုပ်ပေးပါတယ် slow jet ဆိုတာကအရှင်းဆုံးပြောရရင်အင်ဂျင်ကိုနှိုးပြီးတော့လီဗာမဆွဲပဲ RPM နှိမ့်နေတဲ့အချိန်မှာစီပေးတဲ့စနစ်ကိုပြောတာပါ ideal jet အပေါက်ကိုလေတကားရဲ့အနောက်အင်ဂျင်ဘက်အချမ်းမှာတက်ပေးထားပါတယ်
အဲ့တော့လေတကားအပြည့်နီးပါးပိတ်နေတဲ့အချိန်မှာ throttle plate ရဲ့အနောက်ဘက်နားမှာကအင်ဂျင်တွေကလေဆုပ်တဲ့အားကြောင့်လေဟာနယ်ဖြစ်နေတာပေါ့အဲ့ဒါကြောင့် idle jet ကနေစီဝင်လာပြီးတော့အင်ဂျင်တွေကိုပါသွားတယ်ဒီတော့လေတကားမဖွင့်သေးတဲ့အချိန်စက်မသေးအောင်ထိန်းပေးထားတာက idle circuit ပေါ့ဗျာအဲ့ဒါကြောင့်ဆိုင်ကယ်တွေကိုစလိုးချိန်တဲ့အချိန်မှာလေတကားနဲ့ idle jet တွေမှာစီနဲ့လေမျှအောင်ချိန်ပေးရတာပေါ့ဒါမှစီလေအချိုးမှန်ပြီးတော့စလိုးမှန်မယ်ပေါ့ဗျာနောက်တစ်ခုကကြတော့ချုပ်ပြအင်ဂျင်အေးနေတဲ့အချိန်မှာဆက်နိုးရခက်တဲ့အကြောင်းကစီတွေလေထဲကိုကောင်းကောင်းမပြန်နိုင်ပဲလေဝင်ပေါက်နိုင်ရနေမှာကတ်နေလို့အင်ဂျင်ကိုစီအရောက်နေပြီးနှိုးရခက်တာပေါ့အဲအကြောင်းအင်ဂျင်မပူသေးခင်မှာစီပို့ပြီးလိုတဲ့အတွက်ချုပ်ဘတ်ဆိုတဲ့လေတကားတစ်ခုကိုထည့်ပေးလိုက်တာဖြစ်ပါတယ်ဆက်စနိုးတဲ့အချိန်အဲ့ဒီလေတကားကိုပိတ်ထားမယ်ဆိုရင် piston ရဲ့လေဆိုအားကြောင့်လေဟာနယ်ပိုဖြစ်ပြီးတော့ main jet တွေကစီတွေကပိုဆုပ်လိုက်တယ်လို့ဖြစ်ပြီးစီပိုလိုက်သွားတယ်ပေါ့ဆက်နိုးရတာလွယ်သွားပြီမဲ့စီအလွန်ကြုံဝင်သွားတဲ့အတွက်အင်ဂျင်စွမ်းဆောင်ရည်အားနေပြီးအင်ဂျင်ကတုံနေတတ်ပါတယ်တခါတလေမှာလည်းစီများလုံးလို့ engine flow ဖြစ်ပြီးတော့ဆက်မနိုးနိုင်တာတွေလည်းရှိပါတယ်အဲ့ဒီအချိန်မှာတော့ကိုပိတ်လီဗာကိုအဆုံးတင်ပြီးတော့ကစ်နဲ့၄-၅ချက်လောက်နင်းပေးလိုက်မယ်ဆိုရင်တော့ engine ထဲကိုလေပိုဝင်သွားပြီးတော့စီအင်းနေတာကိုဖြည့်ရှင်းပေးနိုင်ပါတယ်အရင်ခေတ်ကချုပ်တွေကကိုယ်တိုင်ဖွင့်ပေးရပေမဲ့နောက်ပိုင်းမှာတော့ engine အပူချိန်ကိုလိုက်ပြီးတော့ပြောင်းလဲပေးနိုင်တဲ့အလိုတယောက်ချုပ်စနစ်တွေသုံးလာကြပါတယ်ဒါပေမဲ့ engine ပူပြီးတဲ့နောက်မှာချုပ်ဆက်ပိတ်ထားရင်တော့စီစားနှုန်းပိုများပြီး exhaust gas လည်းထွက်တာတိုးလာပါလိမ့်မယ်နောက်ပြီးတော့ engine တွေကိုစီပေးတဲ့စနစ်တွေမှာစီလောင်ကန်ဆိုတဲ့ float chamber လည်းရှိပါသေးတယ်။ float chamber ကို carburetor အောက်ဘက်မှာထည့်ပေးထားပြီးတော့သူကဘာကိုအဓိကလုပ်ပေးလဲဆိုတော့ carburetor ကိုစီတိုင်ကြီးကနေစီပေးတာကိုပြတ်မသွားအောင်အရန်စီလောင်ပေးထားတာပေါ့။စီကိုပတ်နဲ့ပို့ပေးတယ်။ပတ်မပါတဲ့ engine တွေမှာတော့ gravity ဆိုတဲ့မြေဆွဲအားနဲ့စီတိုင်ကြီးကနေ float chamber တွေကိုပို့ပေးထားပြီးတော့အဲ့ဒီထဲကနေစီကိုယူသုံးတယ်ပေါ့။စီတွေဒီအခန်းပြည့်ပြီးရှမ်းထွက်မသွားအောင်တော့လေဘောတစ်ခုထည့်ပေးထားပြီးတော့အဲ့ဒီလေဘောတက်ထားတဲ့မောင်းတန်အရင်သားမှာစီဝင်ပေါက်ကိုပိတ်ပေးတယ်ဘာတစ်ခုကိုတက်ပေးထားတယ်ဗျစီများလာလို့လေဘောကအပေါ်တက်လာရင်စီပေါက်ကိုအဲ့ဒီဒုံးကြီးပုံစံဘားလေးနဲ့ပိတ်ပေးလိုက်တယ်ပေါ့စီနေသွားရင်တော့လေဘောကအောက်ကျသွားပြီးတော့အပေါက်ပွင့်မယ်စီများလာရင်အပေါက်ပိတ်သွားမယ်အဲ့ဒီလိုလုပ်ပေးထားပါတယ် float chamber က carburetor တွေကိုစီဝင်တာကိုထိန်းပေးပြီးတော့လိုချင်တဲ့စီပမာဏရှိနေအောင်လဲထိန်းပေးထားပါတယ်တချို့ carburetor တွေကတော့ diaphragm chamber နဲ့အလုပ်လုပ်တယ်ပေါ့diaphragm တစ်ဖက်ကို engine နဲ့ဆက်ထားပြီးတော့တစ်ဖက်ကိုစီပိုင်လိုင်းနဲ့တက်ပေးထားတာပေါ့ engine ကလေဆုပ်သွင်းတော့မှ diaphragm ကတစ်ဖက်ကိုကတ်သွားပြီးတော့တခြားတစ်ဖက်ကစီပေါက်ကိုဖွင့်ပေးတာမျိုးလုပ်ပေးတာဖြစ်ပါတယ် engine ရက်ထားရင်တော့စီပေါက်ကိုပိတ်ထားသလိုဖြစ်နေပြီးတော့တိုင်ကီထဲကစီတွေကလည်း carburetor တွေကိုဆက်မဝင်တော့ဘူးပေါ့ဗျာနောက်ထပ်လည်းအခုပြထားတဲ့စီထိန်းပေးတဲ့စနစ်တွေရှိပါသေးတယ်ဒါတွေကိုတော့အသေးစိတ်မပြောတော့ပဲစာနဲ့ပဲအကြမ်းပြင်းလေးရှင်းပြပေးလိုက်ပါတယ်အလုံးလုံးပုံလေးစုံတလောက်ဖြစ်သွားပြီဆိုတော့အမျိုးအစားတွေနဲ့သမိုင်းကြောင်းကိုလေးလာမိတလောက်နည်းနည်းမျှဝေပေးခြင်းပါတယ်လေစီးတဲ့လမ်းကြောင်းအရဆိုရင်အောက်ဘက်နဲ့အပေါ်ဘက်ကိုစီးတဲ့အမျိုးအစားရဲ့ဘေးလိုက်လေစီးသွားတဲ့အမျိုးအစားဆိုပြီးတော့၃မျိုးရှိပြီးတော့တခြားတိဆောက်ပုံနဲ့စီးပေးတဲ့အပေါ်မူတည်ပြီးတော့လည်းမတူတဲ့အမျိုးအစားတွေနဲ့အခေါ်အဝေါ်တွေလည်းအများကြီးရှိပါသေးတယ်အစောဆုံးတီထွင်ခဲ့တဲ့ carburetor တွေကိုပြန်သွားကြည့်မယ်ဆိုရင်1826မှာ American engineer Samuel Morey ရဲ့ Vapor engine တွေမှာစပြီးသုံးခဲ့တာဖြစ်ပါတယ်အဲ့ဒီ engine မှာလေနဲ့ turbine စီတွေကိုပေါင်းစပ်ပေးဖို့အတွက်ပထမဆုံး carburetor ကိုသုံးခဲ့တာဖြစ်ပါတယ်ဒါပေမဲ့ဒီဇိုင်းဆင့်လောက်ပဲဖြစ်ခဲ့ပြီးတော့ထုတ်ရောင်းတဲ့အထိတော့မအောင်မြင်ခဲ့ပါဘူး1888လောက်မှာဂျာမနီအင်ဂျင်နီယာ Cypress Marcus တည်ဆောက်ထားတဲ့ကားမှာတက်ထားတဲ့ဓာတ်ဆီသုံးအင်ဂျင်နဲ့1885မှာ Carl Benz မိတ်ဆက်ခဲ့တဲ့ပထမဆုံး Mercedes Benz ဖြစ်တဲ့ Benz Standard Motor Wagon မှာသုံးထားတဲ့ piston တစ်လုံးတို့ four-stroke engine အဲ့ဒီ၃မျိုးမှာသုံးခဲ့တဲ့ carburetor အကုန်လုံးကတော့ surface carburetor တွေကိုသုံးခဲ့တာဖြစ်ပါတယ်အဲ့ဒီ carburetor တွေရဲ့တည်ဆောက်ပုံကစီလောင်ကန်ကအောက်ဘက်မှာရှိပြီးတော့အပေါ်ကနေလေကိုဖြတ်သွားတဲ့လမ်းကြောင်းကိုပေါင်းဆက်တည်ဆောက်ပေးထားတဲ့ carburetor မျိုးဖြစ်ပါတယ်ဂျာမန်အင်ဂျင်နီယာတွေဖြစ်တဲ့ Wilhelm Maybach နဲ့ Gottlieb Daimler တို့နှစ်ယောက်က1885မှာမိတ်ဆက်ခဲ့တဲ့ Grandfather Clock engine မှာသုံးတဲ့ carburetor ကတော့ပထမဆုံး float feed carburetor design ပဲဖြစ်ပါတယ်နောက်ထပ်အင်္ဂလန်မှာတည်ဆောက်ခဲ့တဲ့ Bata Petrol ဆိုင်ကယ်ကားရဲ့ engine မှာလည်းဒီလို carburetor မျိုးပဲသုံးခဲ့တာဖြစ်ပါတယ်1983မှာတော့ဒီ Hungary engineer နှစ်ယောက်ကတော့တနေရာထဲမှာထားပြီးတော့လည်ပတ်တဲ့ stationary engine တွေအတွက် carburetor တွေကိုပထမဆုံးမှတ်ပုံတင်ခဲ့ကြပါတယ်1952မှာအထွေထွေသုံးမော်တော်ယာဉ်တွေအတွက်ထုတ်ခဲ့တဲ့ Carter carburetor နဲ့ Identical Rochester carburetor တွေကတော့ပထမဆုံးပြောင်းလေးခုပါတဲ့ carburetor တွေပဲဖြစ်ပါတယ်နောက်ပိုင်း Quadrijet လို carburetor အသစ်တွေကတော့ဒီအဟောင်းတွေကိုပုံစံပြန်ယူထားတာပဲဖြစ်ပါတယ်အမေရိကန်မှာတော့ fuel injection စနစ်တွေမသုံးခင်1980ကျော်နှစ်တွေအထိအမေရိကန်တို့ဓာတ်ဆီသုံး engine တွေအတွက်အဓိကပေးတဲ့စနစ်အနေနဲ့ carburetor တွေကိုပဲသုံးခဲ့ကြတာဖြစ်ပါတယ်နောက်ပိုင်းမှာတော့ carburetor သုံးတဲ့ engine တွေကလေထုညစ်ညမ်းတာပိုများစေတယ်ဆိုပြီးတော့ EFI စနစ်တွေပြောင်းလဲတက်ဆင်လာကြပါတယ်အထူးသဖြင့်1990ကစပြီးတော့ European Economic Community ဆိုတဲ့ EEC legislation မူဝါဒအရ catalytic converter မပါတဲ့ယာဉ်အားလုံးရဲ့ engine တွေမှာ fuel injection ကိုပဲထည့်ပေးရမယ်ဆိုပြီးတော့သတ်မှတ်ခဲ့ကြပါတယ်
ကဲဒီလောက်ဆိုရင်တော့အရင်ကကာရိုက်တာလို့ပဲသိထားတဲ့ပစ္စည်းအကြောင်းကိုတော်တော်လေးနားလည်သဘောပေါက်သွားပြီလို့ယူဆမိပါတယ်ကျွန်တော်ပြောတဲ့အထက်မှာလိုအပ်တာများရှိရင်လည်းဖြည့်ဆွတ်ဆွေးနွေးပေးသွားဖို့တိုက်တွန်းနေပါတယ်နောက်ထပ်လည်းဆိုင်ကယ်နဲ့ပတ်သက်တာတွေနဲ့ဤပညာဆိုင်ရာဘုသူတာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်အားပေးကြပါအောင်ဗျာဒီနေ့တော့ဒီလောက်ပါပဲဆုံးဖြတ်ကြည့်ရှုပေးလို့အားလုံးကျေးဇူးတင်ပါတယ်